မင်္ဂလာနက်နက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာဗီဒာညွှန်ကြားမှုစည်းဌာနမှာ2019ခုနှစ်အောက်တိုဘာလ23ရက်နေ့မနက်9:00ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6:00ခွဲချိန်တိုက်တွန်းရရှိခဲ့တဲ့အနိုင်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရန်ဟိုက်စီနဲ့မဲလေးမြို့မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6:00ခွဲချိန်မိုးလေဝသကြိုးလူမှာဖမ်းအောင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်ော်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်အထင်တင်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာတိမ်နှင်းငယ်မှာတိမ်အထင်တင်ထူထပ်နေပြီးကျန်ဒေသတွေမှာတိမ်နှင်းငယ်ထူထပ်နေပါတယ်ဘင်္ဂလားပင်လယ်ော်အခြေအနေမှာဒီကနေ့မြန်မာစံတော်ချိန်6:00ခွဲချိန်တိုက်ထွားကြများအားဘင်္ဂလားပင်လယ်ော်နောက်လယ်ပိုင်းနဲ့ရင်းနှင်းဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်ော်နောက်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းနိုင်ရုံဟာဆက်လက်တည်ရှိနေပါတယ်။ဘင်္ဂလားပင်လယ်ော်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်ထူထပ်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်အထင်တင်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလိုင်းနှင်းငယ်မှာအထင်တင်ရှိပါမယ်။လိုင်းမြင်မှာမြမကန်ရတဲ့ရှောင်းနဲ့ကန်လိုပင်လယ်ပြင်တို့မှာ၄ပေမှာ၆ပေကန်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမှန်းချက်အနေနဲ့ကတော့ချင်းပြည်နယ်စကန်းနိုင်ဒေသကြီးထပ်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကျကျချင်းပြည်နယ်စကန်းနိုင်ဒေသကြီးအောက်ပိုင်းမန္တလေးဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးထွေချုံရွာပြီးရခိုင်ပြည်နယ်မကိုတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်မကိုတိုင်းဒေသကြီးအေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်အထင်တင်ဖြစ်တော့ပါမယ်နေပြည်တော်နဲ့နေတဝိုင်းအတွက်ဒီကနေ့ညနေထိခံမှန်းချက်မှာတိမ်တင်တင်ဖြစ်တော်မူအမြင့်ဆုံးမူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှန်ကုန်မြို့နယ်နီတဝိုင်းအတွက်ဒီကနေ့ညနေတီခံမှန်းချက်မှာလည်းတိမ်တင်တင်ဖြစ်တော်မူအမြင့်ဆုံးမူချိန်မှာလည်း36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီတဝိုင်းအတွက်ဒီကနေ့ညနေတီခံမှန်းချက်မှာလည်းတိမ်တင်တင်ဖြစ်တော်မူအမြင့်ဆုံးမူချိန်မှာ39ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်မှာစကန်းနယ်ဒေသကြီးမန္တလေးနယ်ဒေသကြီးကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာကျဲကျဲမိုးထွေချုံရွာနိုင်ပါတယ်။လေပြင်းနဲ့ရောင်းဝန်ချိန်နဲ့ဒီကနေ့မြန်မာစံတော်ချိန်6:00ခွဲချိန်တိုက်ထွားကြများအားဘင်္ဂလားပင်လယ်ော်အနောက်လယ်ပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်ော်အနောက်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရောင်းဝန်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းနဲ့ရောင်းဝန်ဟာပုံမှန်အကောင်လာကနောက်36နာရီအတွင်းမုန်တိုင်းငယ်ဖြစ်သူရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။